1915ချင်းနေဦးပါတာစာဒီနဲ့မောင်မကွေကြတီချာမြခုတိုင်းကြမ်းကြမ်းခိုင်နေစာနီဘွားမိခင်တော်စုတာ1949ပြောင်းကျွားတယ်မယ်လို့ရဲ့ရဲ့တုံးလို့ပဲဝင်ညိုစူလိုက်တဲ့စကောတီရောင်စုရဲ့ခြေစုရှင်ဘိုးချုပ်တို့ပါကင်ကောင်းစေချင်တယ်မစကားငါတို့မယ်မေအာMm-hmm.